ကျွန်တော်တို့ကခုနကကျွန်တော်ဒီမှာ project ကို JDK တွေ GIE တွေကို install ဆွဲပြီးသွားပြီဆွဲပြီးသွားပြီဆိုတော့ကျွန်တော်ဘာလုပ်မလဲဆိုတော့ project တွေစောက်ကြမှာပေါ့နော် Okay ဟုတ်ပြီကျွန်တော်ဒီမှာ project တိစောက်မှာဆိုရင်ကျွန်တော်ခုနက IDE ကိုပြန်ပြီးတော့ဝင်လိုက်ပါဝင်တဲ့အခါကျရင်ကျွန်တော်တို့ဒီမှာအလွတ်ကြီးနေရအလွတ်ကြီးတစ်ခုတွေ့ရလိမ့်မယ်တွေ့တဲ့အခါမှာကျွန်တော်ဘာလုပ်မလဲဆိုတော့ new project ဆိုတာလေးကိုနှိပ်လိုက်မယ်နော် Okay new project ဆိုတာလေးကိုနှိပ်လိုက်တဲ့အခါကျရင်ကျွန်တော်ဒီမှာနောက်ထပ် box လေးတစ်ခုထပ်ပြီးပေါ်လာလိမ့်မယ်ပေါ်လာတဲ့အခါမှာကျွန်တော်တို့ကဒီမှာ Android application ရေးမှာလား calling ရေးမှာလားပေါ့နော်အဲ့ဒါကြီးကျွန်တော်တို့လာပြီးတော့ရွေးလို့ရတယ်သို့ပေမဲ့ကျွန်တော်တို့အခုရေးမှာက Android Java project ပေါ့နော် Java SE project ရေးမှာဖြစ်တဲ့အတွက်ကျွန်တော်ဒီမှာ new project လို့ရေးလိုက်ရုံပဲရေးပြီးတော့ကျွန်တော်ဒီမှာဒီ project နာမည်လေးရေးမယ်ပေါ့နော် Okay ကျွန်တော်ဒီမှာ Java basic အကြောင်းသင်မှာဖြစ်တဲ့အတွက် Java basic ဆိုပြီးရေးလိုက်မယ်ရေးပြီးတော့နောက်တစ်ခါကျွန်တော်ဒီမှာပေါ့နော် programming language ကတော့ Java ကိုရွေးမယ်နောက်ပြီးတော့ base system ကကြတော့ကျွန်တော်ဒီ IntelliJ နဲ့ရေးပါဖြစ်တဲ့အတွက် IntelliJ လို့ရွေးလိုက်မယ်နောက်ပြီး location ပေါ့နော် location ကတော့အရေးအကြီးဆုံးပဲကျွန်တော်တို့ကကျွန်တော်ကွန်ပျူတာထဲမှာကျွန်တော်ကွန်ပျူတာထဲမှာကကျွန်တော်တို့ကC နဲ့ D ဆိုပြီးရှိတယ်နော်အကယ်၍ C ပဲရှိတဲ့လူတွေကကျတော့ project ကိုဘာမှစောင့်မလဲဆိုတော့ C တဲက user တဲကဒီ public ပဲဖြစ်ဖြစ်ဒီကိုယ့်ရဲ့ user name နဲ့နာမည်ရှိတဲ့နေရာမှာဖြစ်ဖြစ် project ကိုစောင့်လိုက်ပေါ့နော်အကယ်၍ကိုယ့်ရဲ့ set ထဲမှာ C နဲ့ D နဲ့ရှိရဆိုတော့ D ထဲမှာလာပြီးတော့ဒီလိုနေရာတည်တည်တက်လေးနဲ့လာပြီးတော့ project ကိုတိစောက်တာတော့အကောင်းဆုံးပဲဥပမာထားပါတော့ကျွန်တော်ဆိုရင် D ထဲမှာလာပြီးတော့ project စောက်တာလေ Java project ဆိုတာရှိတယ်အဲဒီ project ထဲမှာJava project တွေဆိုတာရှိတယ်D ထဲကဒီမှာ Java project ဆိုတာမရှိဘူး okay ဒီထဲမှာဘာလုပ်မလဲဆိုတော့ workspace ထဲကကျွန်တော်ဒီမှာ IntelliJ project ဆိုတာရှိတယ်အဲ့ထဲမှာ Java project ပေါ့နော် Java project ထဲမှာထပ်လာပြီးတော့ for student ဆိုတာရှိတယ်အဲ့ထဲမှာကျွန်တော်သွားရွှေ့ပြီးတော့ folder ဆောက်လိုက်တယ်နော် okay အဲ့ for student ထဲမှာသူကဘာလုပ်ပေးမလဲဆိုတော့ Java basic ဆိုတဲ့နာမည်နဲ့နောက်ထပ် folder တစ်ခုထပ်ပြီးတော့တိစောက်ပေးပါလိမ့်မယ်နော်နောက်တစ်ခါကျွန်တော်ဒီမှာ programming language ကတော့ Kotlin ရှိမယ် Java ရှိမယ်ကျွန်တော်ခုန Groovy တို့ပေါ့တခြားရှိမယ်ပေါ့နော်ဒါတွေကတော့သိဖို့မလိုသေးဘူးအရင်ဆုံးကျွန်တော် Java နဲ့ပဲဆက်သွားမယ်နော် Kotlin programming ကတော့ကျွန်တော် Java programming ကိုရပြီးသားလူတွေအတွက်ဆိုရင်တော့လွယ်လင်းတကူဆက်ပြီးတော့လေ့လာရတာအဆင်ပြေတယ်Java မရသေးဘဲနဲ့တော့ Kotlin ကိုကြော်ပြီးတော့မလေ့လာစေချင်ဘူးကိုက Android application development လုပ်မယ်ဆိုရင်တော့ Kotlin ကိုသိထားမှာမှန်ပေမဲ့လို့Java မရသေးဘဲနဲ့ Kotlin ကိုကြော်ပြီးလုပ်တာကဘာမှတော့အဖတ်တင်မှာမဟုတ်ဘူးဘာမှလည်းရေးရသိမှာမဟုတ်ဘူးပေါ့နော်Okay ဟုတ်ပြီနောက်ခုကတော့ JDK ပေါ့နော် JDK ကကျွန်တော်ခုန install ဆွဲခဲ့တဲ့ JDK ကိုသူကသိရစက်ကသိတာဖြစ်တဲ့အတွက်တက်ပြီးပြပေးလိမ့်မယ်အကယ်၍ကျွန်တော်ခုနကအဆင့်ကိုမလုပ်ခဲ့ဘူးဆိုရင်လည်းကိစ္စမရှိဘူးကျွန်တော်ဒီနောက်မှာသူကဘာမှပြမှာတော့မဟုတ်ဘူးကျွန်တော်တို့ download JDK လို့ပြနေမယ်ပေါ့နော်ပြတဲ့အခါကျကျွန်တော်တို့အဲ့အချိန်ကြတော့မှ download JDK လေးကိုနှိပ်လိုက်နှိပ်ပြီးပြီဆိုရင်သူကကျွန်တော် download လုပ်လို့ရမယ် JDK version တွေအများကြီးသူချပေးလိမ့်မယ်နော်အဲ့ခါကျကျွန်တော်ဒီမှာ JDK version တွေရှိရပေါ့နော်သူကဒီမှာ21ပေါ့နော်ကျွန်တော်ခုနကပြောတယ် JDK 1.8 ဆိုတာရှိတယ်11ရှိတယ်13ရှိတယ်သူတောက်လျှောက်ရှိရပါတော့ Okay အဲ့တော့ JDK version တွေနဲ့ပတ်သက်ပြီးကျွန်တော်အရင်ဆုံးရှင်းပြစရာတစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်ဒီ Java ကိုစပြီးတော့ထုတ်တုံးကဒီJDK ကိုသူတို့ကနာမည်ပေးတော့ JDK 1.1 1.2ဆိုပြီးစသဖြင့်နာမည်ပေးရပါတော့JDK 1.8ပြီးလဲပြီးတော့သူတို့က JDK 1.9ဆိုပြီးတော့သူကမပေးတော့ဘူး JDK 9 JDK 10ဆိုပြီးတော့တောက်လျှောက်ပေးရပါတော့ဘယ်အထိလဲဆိုတော့ကျွန်တော်တို့အခုလက်ရှိနေတဲ့ JDK 21အထိပဲเนาะနောက်လည်းဆက်ပြီးတော့ပေးမှာပေါ့နော် JDK 22 23ပေါ့ဆိုလိုချင်တာပါလဲဆိုတော့ကျွန်တော် JDK 1.8ဆိုတာက JDK 8လို့ပြောချင်တာ JDK 1.7ဆိုရင်လည်း JDK 7လို့ပြောချင်တာเนาะ Okay အဲ့တော့ကျွန်တော်တို့ set ထဲမှာခုနကကျွန်တော်တို့အဆင့်တွေမလုပ်ခဲ့ဘူးခုနကပတ်လန်းကြောင်းထည့်ရတယ်ကျွန်တော်တို့ JDK ကိုတီးတိုင်းသွားပြီး install ပါမဆွဲခဲ့ဘူးဆိုရင်ကျွန်တော်တို့ဒီကနေပြီးတော့လွယ်လင်းတကူလာပြီးဆွဲလိုက်လို့ရတယ်ခုနအဆင့်တွေမှာကျွန်တော်တို့စိတ်ညစ်နေစရာမလိုဘူးဒါကဖြတ်လန်းနေပေါ့နော် Okay ဒါပေမဲ့လို့ဗာလဲဆိုတော့ကျွန်တော်ဒီမှာ install ဆွဲမယ်ဆိုရင်ကျွန်တော်တို့ရဲ့ဒီ IDE ဖြစ်တဲ့ IntelliJ ကတော့သိလိမ့်မယ်ဒါပေမဲ့ကျွန်တော်တို့စက်ကသိမှာမဟုတ်ဘူးကျွန်တော်ဒီမှာ install ဆွဲခဲ့တဲ့ဟာကိုစက်ကသိမှာမဟုတ်ဘူးပေါ့နော် Okay ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာ JDK မှာလည်းကျွန်တော်ဒီအောက်မှာသူက version လေးတွေပြပေးလိမ့်မယ်ပေါ့နော်ဒီ vendor ဆိုတဲ့နေရာလေးမှာဒီ JDK 1.8ကိုပဲသူက version တွေအများကြီးထပ်ရှိသေးတယ်အဲ့ဒီမှာလည်းပဲသူကအနောက်က JDK version လေးတွေကိုသူက1မှာပေါ့နော်1.8ကိုမှ392လို့382ဆိုရယ်372လို့အဲ့လိုမျိုးသူက version လေးထပ်ပြီးရှိသေးတယ်ဆိုလိုချင်တာကတော့နံပါတ်ကြီးသွားတယ်ကျွန်တော်ဒီနောက်ဆုံးထွက်တယ်ဆိုတာကိုသိတာလေးပဲပေါ့နော် Okay အဲ့တော့ကိုနဲ့အဆင်ပြေအောင် down လိုက်ပေါ့နော်အဲ့ဒီမှာကိုကမကျင်တဲ့လို့ဒီ JDK 1.8နဲ့ down ထားခြင်းနဲ့11နဲ့ down ထားခြင်းနဲ့17နဲ့ down ထားခြင်း21နဲ့ down ထားခြင်းနဲ့အဲ့လိုဆိုလည်းရတယ်ကျွန်တော်ဒီမှာ download အကုန်လုံးလာပြီး download လုပ်လိုက်လို့ရတယ်နော် Okay ဟုတ်ပြီ download လုပ်ပေါ့ကျွန်တော်တော့မလုပ်တော့ဘူးမလုပ်တော့ပဲကျွန်တော်အဲ့ဆို download လုပ်ထားတယ်ဘာဖြစ်မလဲဆိုတော့ကျွန်တော်ဒီ JDK ဆိုတဲ့နေရာလေးမှာကျွန်တော်တို့ဒီမှာရွေးချယ်စရာလေးတွေ့ရလိမ့်မယ်ပေါ့နော်ကျွန်တော် download လုပ်ထားသမျှအကုန်လုံးဒီမှာလာပြီးတော့ပြန်လာတွေ့ရပါလိမ့်မယ်အဲ့တော့အဲ့ဒီကနေပြီးတော့တစ်ခုကိုရွေးလိုက်
Okay ယူလိုက်တယ်ဆိုဘာလုပ်လို့ရပြီလဲဆိုတော့ကျွန်တော်တို့ရဲ့ project ကိုတိစောက်လို့ရသွားပါလိမ့်မယ်ဒါဆိုရင်ကျွန်တော်တို့ဒီ project တိစောက်တာနဲ့ပတ်သက်ပြီးသိရမယ့်အချက်တွေကproject ကိုနာမည်ပေးတာ project ကိုနာမည်ပေးရင်တော့ဒီမှာအကြီးစလုံးလေးနဲ့ပေးမယ်ပြီးတော့နာမည်လှလှလေးပေးလိုက်ပေါ့နော်နောက်ကကျွန်တော်တို့ရဲ့ဒီ project ကို location ထည့်တာနောက်ပြီးတော့ဒီ kit ပေါ့နော်ဒီ kit ကတော့ဒီအခုမှ beginner ဆိုရင်တော့ဒီ kit နဲ့ပတ်သက်ပြီးတော့မသိသေးတဲ့လူရှိနေမယ်မသိသေးဘူးဆိုတော့ဒါလေးကိုကျွန်တော်ပြန်ပြီးတော့ uncheck လုပ်ခဲ့ပေါ့နော်သိပြီးသားလူကတော့ check လုပ်ခဲ့ပေါ့နော်သုံးတတ်တယ်ဆိုတော့သူပဲ check လုပ်ခဲ့ပါမသုံးတတ်သေးဘူးဆိုရင်ဒါလေးကို uncheck လုပ်ခဲ့ပေးပါနော်ပြီးတော့ဒီမှာ language ရှိမယ် base system ရှိမယ်ပြီးတော့ GTK version တွေရှိမယ်ပြီးတော့ SML code ပေါ့နော်အဲ့ SML code ကိုလည်းကျွန်တော်တို့ on မထားခဲ့ပေနဲ့ uncheck လေးလုပ်ခဲ့ပေးပါဒါကတော့အဓိကတော့ဘာလို့ပေးရလဲဆိုတော့အခုမှဒီ code ကိုစပြီးရေးမဲ့သူတွေအတွက်မရေးတတ်ပါဆိုလို့ဆိုပြီးသူက sample code တွေပြထားတာဒါတွေကလည်းကျွန်တော်အကုန်လုံးအစအဆုံးပြောပြမှာဖြစ်တဲ့အတွက်မလိုအပ်တဲ့အတွက်ဒီ code တွေကိုကျွန်တော်တို့ဒီဖယ်ထားခဲ့ဖို့အတွက်ပြန်ပေးချက်ပါတယ် okay ဒါဆိုရင်တော့ကျွန်တော် project တိစောက်တာနဲ့ပတ်သက်ပြီးတော့ပြီးပါပြီဒီမှာ create လိုက်ရုံပါပဲOkay ဒါဆိုရင်သူကဒီမှာ project ကိုတိစောက်ပေးပါလိမ့်မယ်ပေါ့နော်ဒီ project တွေကိုလိုအပ်တဲ့အရာမှန်သမျှသူကဆွဲပြီးထည့်ပေးလိမ့်မယ်ကျွန်တော်ကဒီမှာ project မှာဘာသုံးထားလဲဆိုတော့ JDK21 သုံးထားတယ်ကျွန်တော်ဘာသုံးထားလဲဆိုတဲ့ဟာကိုလည်းဒီမှာလာပြီးတော့ external library ရဲ့အောက်မှာလာကြည့်လို့ရတယ်ပေါ့နော် Okay ပြီးတော့ဒီမှာဒါဆိုရင်ကျွန်တော်ပြီးပြည့်စုံသွားပြီ Okay ဒါဆိုရင်ဒီမှာ project ပေါ့နော်ဒါဆို project တစ်ခုကျွန်တော်ရသွားပါပြီ Okay ဒါဆို project တိစောက်တာနဲ့ပတ်သက်ပြီးတော့ကျွန်တော်ဘာဖြစ်မလဲဆိုတော့ဘာသိရမလဲဆိုရင်ကျွန်တော်ဒီမှာproject ရဲ့နာမည် project ရဲ့ location ပြီးတော့ကျွန်တော်တို့သုံးမဲ့ language project ကိုဘယ်လိုပုံစံနဲ့တည်ဆောက်မလဲပြီးတော့ GTK version ဆိုတဲ့ဒီအချက်၅ချက်ကတော့အရေးအကြီးဆုံးပဲပေါ့နော် Okay ဟုတ်ပြီနောက်တဲ့သင်ခန်းစာကြောင့်ကျွန်တော်ကဒီ project structure ကိုဆက်ပြီးတော့အသေးစိတ်ဆက်ပြီးတော့ရှင်းပြပေးပါမယ်ဒီသင်ခန်းစာကိုဒီလောက်ပါပဲ